Mandalay dağın dağcı, Mandalay kıyay, piyancayi ni, bijus sayı uzi tana, Mandalay kıyay, ağzane, kaya piyanca uzi tana ni, aman nasako, çiğen piyanca atadan jaunu, buba onuy, yine ne ne, kuun ayi açinga, atakan nasako, aon kon jaun kemanay, yunge iyi ya, ti piyanca bi, hopyo be, cimba biloke jaun, tishi ya bare, şe uzwa. လူငယ်ရေးရအသိပညာပေးဟောပြောပွဲတွင်အမတ်20ခွန်အခြေခံပညာထက်တန်ကျောင်းမှာကျောင်းအုပ်ဆရာကြီးဒေါက်တာအောင်သက်ဆွေမှာအဖွဲ့မှာစကားပြောကြားပေးခဲ့ပြီးမန္တလေးခရိုင်ပြန်ကြားရေးနှင့်ဗီဒီယိုဆက်ဆံရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါ်မြင့်မြင့်တန်းမှာကျောင်းသားကျောင်းသူအနာဂတ်လူငယ်ခြေပွင့်လေးများကိုအသိပညာပေးဟောပြောပွဲပြုလုပ်ပေးရတဲ့ရည်ရွယ်ချက်ကိုပြောကြားပေးခဲ့ပါတယ်။ မန္တလေးခရိုင်အာကစားနှင့်ကာယပညာဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဒေါ်သိမ့်သိမ့်မှမှကျောင်းသားကျောင်းသူကလေးငယ်လေးများအတွက်အာကစားဆိုင်ရာအတိမတ်ပွဲရာများအကြောင်းပြောကြားပေးခဲ့ပါတယ်။ထို့နောက်အမတ်20ခွန်အခြေခံပညာထက်တန်ကျောင်း Grade 1 အကြောင်းသူလေးမဆုလဲနိုင်မှာလူငယ်နှင့်ယဉ်ကျေးမှုအကြောင်းအတီးတီဟောပြောဆွေးနွေးခဲ့ကြပါတယ်အဆိုပါလူငယ်ရေးအသိပညာပေးဟောပြောဆွေးနွေးပွဲကိုမန္တလေးခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဒေါ်မြင့်မြင့်တန်းနှင့်ဝန်တန်းများမန္တလေးခရိုင်အာကစားနှင့်ကာယပညာဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဒေါ်သိမ့်သိမ့်မှုနှင့်ဝန်တန်းများ အမတ်20ခွန်အခြေခံပညာထက်တန်ကျောင်းမှာကျောင်းအုပ်ဆရာကြီးဒေါက်တာအောင်သက်ဆွေနှင့်ကျောင်းဆရာဆရာမများကျောင်းသားကျောင်းသူများစုစုပေါင်းလူဦးရေ250ကျော်တက်ရောက်ခဲ့ကြောင်းသိရှိရပါတယ်ဒီသတင်းကိုတော့မန္တလေးတိုင်းဒေသကြီးမန္တလေးခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှတပ်ပုံကျွမ်းခြင်းနှင့်ဥကြွကြော်အောင်မှပြပုထားခြင်းဖြစ်ပါတယ်